ဒီကနေ့မှာ Facebook account lock ခဏခဏကြာနေတဲ့မိတ်ဆွေတို့အတွက်ဘယ်လိုဖြေရှင်းရမယ်ဆိုတဲ့အကြံပြုချက်လေးတွေကိုကျွန်တော်မိတ်ဆွေတို့ညှောက်ဝေမှာဖြစ်ပါတယ် Facebook account lock ကြာရခြင်းရဲ့အကြောင်းရင်းထဲမှာကျွန်တော်တို့ဒီ VPN တွေသုံးစွဲတာလည်းပဲပါပါတယ်ခင်ဗျာကျွန်တော်တို့ VPN တွေကိုတခုမကသုံးစွဲကြတာလည်းရှိပါတယ်ပြီးရင်ကျွန်တော်တို့ Facebook account တွေကိုဝင်လိုက်တဲ့အခါမှာ VPN ကိုတုံးရတဲ့အတွက်ကြောင့်ကျွန်တော်တို့နိုင်ငံဟာဓမ္မပြီးမဟုတ်ဘဲနဲ့နိုင်ငံတွေကိုပြောင်းလဲသွားတာဖြစ်ပါတယ်စင်ကာပူဖြစ်ရင်ဖြစ်မယ်ကိုရီးယားထိုင်း US အင်္ဂလန်တခုခုပြောင်းသွားမှာဖြစ်ပါတယ်ခင်ဗျာအကြိမ်များမိတ်ဆွေက Facebook မှာရှိတဲ့ဒီ ADS Manager တို့လို Messenger တို့လို The business sweep do lo, dari ma tuku ku chano lot and when like that car, creator studio lo lo, arari ma lock and when like that car chano ruwa, the IP address dia, nangani tuku bi tuku piao ni ramu cebara kamya. Okay, eri lo nangan miu miu piao ni de tujau Facebook team ngani bido, turi mo AI ngani bido, tanaya si bido misu dua account u, lot cha, lechen, cebara kamya. ဟုတ်ကဲ့ခင်ဗျာဒါကြောင့်ကျွန်တော်တို့ VPN ကိုသုံးမယ်ဆိုရင် VPN တိုင်းမှာနိုင်ငံရွေးချယ်လို့ရပါတယ်အဲကျွန်တော်တို့က Facebook ကိုအသုံးပြုတဲ့အခါမှာ Singapore address နဲ့ IP address နဲ့သုံးမယ်ဆိုရင်နောက်ကိုလည်းပဲ Singapore နဲ့ပဲအမြဲတမ်းထားသင့်ပါတယ် ဥပမာ US နဲ့သုံးမယ်ဆိုရင်လည်း US ကိုအမြဲတမ်းပဲထားပြီးသုံးခြင်းအပြင်ကျွန်တော်တို့ account lock မကြာခဏကြာခြင်းကနေကာကွယ်နိုင်ပါတယ်ခင်ဗျာနောက်တစ်ခါက ကျွန်တော်တို့ Facebook ထဲမှာ location ကိုကျွန်တော်တို့ permission ပေးထားတာတွေ allow ခွင့်ပြုထားတာတွေကိုသွားပြီးတော့ပိတ်ထားခြင်းအပြင်လည်းကျွန်တော်တို့ account မကြာခဏ lock ကြတာမျိုးတွေကိုကာကွယ်လို့ရပါတယ်ဒီကနေ့အဖို့ Facebook application နဲ့ရနေပြီးတော့ location ကိုဘယ်လိုပိတ်ရမယ်ဆိုတာမိတ်ဆွေတို့ကိုတင်ပြမျှဝေသွားမှာဖြစ်ပါတယ်ခင်ဗျာပထမဦးစွာ Facebook application နဲ့ကိုဝင်လိုက်ပါခင်ဗျာ Okay, ပြီးရင်ကျွန်တော်တို့ဒီမီနူးနေရာလေးကိုတစ်ချက်ဝင်ရမှာဖြစ်ပါတယ်ပြီးရင်အပေါ်ဆွဲတင်လိုက်ပါခင်ဗျာဒီနေရာမှာ setting in privacy ဆိုတာရှိပါတယ်အဲ့ဒါကိုကျွန်တော်တို့တစ်ချက်ဝင်ရမှာဖြစ်ပါတယ်ပြီးရင်ဒီနေရာမှာတော့ setting ကိုဝင်ရမှာဖြစ်ပါတယ်ခင်ဗျာ setting ကိုဝင်လိုက်ပါဒီနေရာကိုရောက်လာပြီဆိုရင်ကျွန်တော်တို့ကအပေါ်ဆွဲတင်ရမှာဖြစ်ပါတယ်အပေါ်ဆွဲတင်လိုက်ပါ ဒီနေရာမှာ device permission ဆိုတာရှိပါတယ်အဲ့ဒီနေရာကိုကျွန်တော်တို့ကဝင်ရမှာဖြစ်ပါတယ်device permission နဲ့ကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ဒီပုံစံမျိုးတွေ့ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့ location ဆိုတဲ့နေရာရှိပါတယ်အဲ့ဒီနေရာမှာ ဝင်ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင်ဒီနေရာမှာ open device setting ဆိုတာရှိပါတယ်အဲ့ဒါလေးကိုမိတ်ဆွေဝင်လိုက်ပါဟုတ်ကဲ့ဒီပုံစံမျိုးမြင်ရမှာဖြစ်ပါတယ်ဒီနေရာမှာ app permission ဆိုတဲ့နေရာရှိပါတယ်အဲ့ဒီနေရာကိုကျွန်တော်တို့ကဝင်ရမှာဖြစ်ပါတယ်ခင်ဗျာဒါဆိုရင်တော့ကျွန်တော်ဒီနေရာမှာ location ဆိုတဲ့နေရာကို ဝင်ရမှာဖြစ်ပါတယ်ဒီနေရာမှာတော့အလောင်း only while using the app ဆိုတာကျွန်တော်တို့ location ခွင့်ပြုတာရှိပါတယ်နောက်ပြီးရင်ကျွန်တော်တို့ as every ကျွန်တော်တို့ကဒီနေရာမှာ don't allow ဆိုတဲ့နေရာလေးကိုရွေးချယ်ပေးရမှာဖြစ်ပါတယ်ခင်ဗျာ don't allow ကိုရွေးပြီးပြီဆိုရင်ပြန်ထွက်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ location ကိုဖေ့စ်ဘွတ်ကို not allow ခွင့်ပြုထားခြင်းမရှိတော့ပါဘူးခင်ဗျာဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ VPN ကိုသုံးတော်လဲပဲကျွန်တော်တို့ဖေ့စ်ဘွတ်ရဲ့အကောင့်ဟာ လော့မကြာခဏကြာခြင်းဟာနေပြီးတော့ကာကွယ်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒီကနေ့အဖို့ Facebook lock မကြာခဏကြာတဲ့မိတ်ဆွေများအတွက်ဖြည့်ရှင်းပုံဖြည့်ရှင်းနည်းလေးတစ်ခုကိုဒီကနေ့မျှဝေတင်ပြလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုကမိတ်ဆွေတို့အတွက်အထောက်အကူတစ်ခုဖြစ်မယ်လို့လည်းမျှော်လင့်ပါတယ်ဒီဗီဒီယိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲရှင်လန်းချမ်းမြေကြပါစေ